မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ DV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်စစ်အာဏာသိမ်း3နှစ်ခွဲကျော်ကာလအတွင်းမှာမြန်မာနိုင်ငံမှာမယုံကြည်နိုင်လောက်အောင်ရက်ဆက်ကြမ်းကြုတ်မှုတွေပြန့်နှံ့နေတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်ယာ IMM ဖွဲ့ကထုတ်ပြန်ထားတဲ့နှစ်ပတ်လည်အစီရင်ခံစာမှာဖော်ပြထားပါတယ်IMM အဖွဲ့ရဲ့အကြီးအကဲနီကိုလတ်စ်ကွန်ဂျန်ကတော့ပြီးခဲ့တဲ့နှစ်မှာလေကြောင်းဘုံကျဲမှုတွေတိတိတသာတိုးလာခဲ့ပါတယ်။အခုနှစ်ဖေဖော်ဝါရီလတုန်းကလည်းကရင်နီပြည်နယ်မှာတိုက်လေယာဉ်တွေဘုံကျဲချပြီးစစ်တပ်နဲ့ပြစ်ခတ်ခဲ့တဲ့အတွက်ကလေးသူငယ်၄ဦးသေဆုံးပြီး၁၀ဦးလောက်ထဏ်ရာရခဲ့တယ်လို့ဂျန်နီဖာမာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဒါ့အပြင်ပြီးခဲ့တဲ့နှစ်နိုဝင်ဘာနဲ့ဒီဇင်ဘာလတွေတုန်းကလည်းလွိုင်ကော်မြို့မှာဖမ်းဆီးခံရတဲ့စစ်သား၂ဦးကိုတော်လှန်ရေးတပ်ဖွဲ့တွေကခေါင်းဖြတ်တက်ခဲ့တဲ့ရုပ်သံဗီဒီယိုတစ်ခုကိုစုံစမ်းစစ်ဆေးရေးအဖွဲ့ကတွေ့ရှိခဲ့သလိုဆိုရှယ်မီဒီယာပေါ်ကပြန့်နှံ့လာတဲ့တခြားရုပ်သံဗီဒီယိုဖိုင်တစ်ခုမှလည်းမကွေးတိုင်းထဲမှာလူငယ်၂ဦးကိုမီးရှို့တပ်ဖြတ်တာကိုမြင်တွေ့ရတာကြောင့်အခုလိုမယုံကြည်နိုင်လောက်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေဆက်လက်ပြီးတော့ဖြစ်နေအောင်ပဲလို့ထည့်သွင်းပြောလိုက်တာပါကံမကောင်းစွာပဲ IMM ရဲ့အစီရင်ခံစာမှာဖော်ပြထားသလိုမြန်မာနိုင်ငံမှာဒီလိုရာဇဝတ်မှုအရေအတွက်တွေတိုးပွားလာနေပြီလက်နက်ကိုင်ပဋိပက္ခတွေလည်းပြင်းထန်လာကရက်ဆက်ကြမ်းကြုတ်မှုတွေနဲ့စစ်ရာဇဝတ်မှုတွေမကြာခဏဖြစ်ပွားနေတယ်လို့မစ္စတာကွန်ဂျန်ကအမှတ်ချက်ပေးထားပါတယ်ရှင်စကိုင်းတိုင်းကလေးမျိုးကနေမြမပြီးအောက်ပိုင်းဘက်ကိုပြေးဆွဲနေတဲ့ကလေးမုံရွာမန္တလေးရန်ကုန်မြမလေချောင်းလေလက်မခစီးတွေဟာကျပ်3000ဝန်းကျင်ထပ်မံမြင့်တက်သွားတယ်လို့လေလက်မအယောင်ဆိုင်နေစီကနေသိရပါဗျ။ဩဂတ်စ်လ17ရက်နေ့ကနေစတင်ပြီးဈေးနှုန်းပြောင်းလဲသွားတာပါ။အရင်ကလေးရန်ကုန်လေလက်မဈေးတွေဟာ4,400ကျပ်ကနေ4,850ကျပ်ရန်ကုန်ကလေးလေလက်မဈေးကတော့3,850ကျပ်ကနေ3,950ကျပ်ဖြစ်လာပါဗျ။ကလေးမန္တလေးလေလက်မဈေးကတော့အသွားပြန် 1,000 ဝန်းကျင်နဲ့ကလေးမုံရွာလက်မဈေးတွေကတော့အသွားပြန် 2,000 ကျော်ဝန်းကျင်ထပ်ပြီးတော့မြင့်တက်သွားပါဗျ။ကလေးမျိုးကနေမြမပြီးအောက်ပိုင်းဘက်ကိုသွားဖို့အတွက်ကုန်းလန်းချောင်းကတိုက်ပွဲတွေလမ်းကျောပိတ်ဆို့မှုတွေကြောင့်လေချောင်းခီးကိုအသုံးပြုသူတွေများလာတယ်လို့ကလေးမျိုးခန်တွေကပြောပါရယ်မေလ30ရက်နေ့ကလည်းကလေးမျိုးကလေလက်မဲ့ဈေးနှုန်းတွေဟာ3000ဝန်းကျင်ဈေးတက်ခဲ့ရကနေအခုဒီချိန်မှာထပ်မံပြီးတော့ဈေးမြင့်သွားတာဖြစ်ပါရယ်ရှင် TNL ပိုးပေါင်းတပ်ဖွဲ့တွေတင်ပိုက်ထားတဲ့ရှမ်းပြည်နယ်နောင်ချိုမြို့မှာတိုက်ပွဲတွေပြင်းထန်နေပေမဲ့မြို့ကိုတော့ဆက်လက်ထိန်းချုပ်နိုင်ဆဲပဲဖြစ်တယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနကသိရှိရပါတယ်။ဒီနေ့အထိနောင်ချိုမြို့နဲ့တေဘောမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးနောင်ချိုဘက်မှာဆိုရင်တော့လာပခကနေအင်အားဖြည့်တင်လာတဲ့တပ်တွေနဲ့တောင်ခမ်းဘက်မှာတိုက်ပွဲတွေဖြစ်နေတယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနပြောရေးဆိုခွင့်ရှိသူတွေးရည်ဦးကပြောကြားပါတယ်။နောင်လင်းရွာမှာလဲတမကိုကိုလောက်ခံခမရ302တက်အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံခမရ325တက်နဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံခမရ306တက်ရင်းတို့နဲ့တိုက်ပွဲတွေဖြစ်ခဲ့သေးတယ်လို့ TNL ကထုတ်ပြန်ထားပါတယ်။ဒါအပြင်တီဘောမျိုးကခလာရ23ခလာရ503နဲ့504တက်တင်နဲ့ဆက်လက်တိုက်ပွဲတွေဖြစ်ပွားနေပြီးတီဘောအကျဉ်းထောင်ကနိုင်ငံရေးအကျဉ်းသားတွေကိုမိသားစုဝင်တွေနဲ့ချိတ်ဆက်ပြီးဇေလွတ်ပေးနေတယ်လို့သိရပါတယ်။နောင်ချုံမြို့နယ်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့တစ်ချိန် Y-12 ထောက်ပို့လေယာဉ်နဲ့၁၁ချိန်ဘုံ85လုံးလာရောက်ကျဲချခဲ့သလိုတပ်မဟာနှင့်နယ်မြေတီဘောမြို့မှာတော့စစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့တစ်ချိန် Y-12 ထောက်ပို့လေယာဉ်နဲ့၈ချိန်ဘုံ54လုံးလာကျဲတယ်လို့သိရှိရပါတယ်ရှင်။စံကုန်တွေကိုစစ်ကောင်စီကဖမ်းဆီးအရေးယူပြီးတဲ့နောက်ပိုင်းမှာစံစည်းတွေကိုချပစ်လိုက်တာကြောင့်စပားစည်းတွေဇက်တိုက်ကျဆင်းလာပါတယ်။ARI တိုင်းဒေသကြီးအတွင်းမှာမနစ်ကဝါဆိုစပားရာတီမှာစပားတင်းတရာကို75သိန်းအထိရရှိခဲ့တဲ့ရက်60မင်းအေယာ21ကိုစပိုးတာအစားရှိတဲ့စပားမျိုးတွေကအခုနှစ်မှာတော့စပားတရာကို78သိန်းအထိကျဆင်းလာပါတယ်။ပြီးခဲ့တဲ့ဇူလိုင်လအတွင်းမှာမင်းလပေါက်ခေါင်းစတဲ့ဘကိုးအနောက်ဘက်ခြမ်းကထွက်တဲ့မိုးချိုစပားတွေဟာဈေးတွေကျဆင်းခဲ့ပြီးစံစည်းချပြီးတော့ရည်ညွှန်းဈေးထုတ်ပြန်လိုက်တာကစံစပားဈေးကွက်မှာရှိပေမဲ့ဈေးနှိမ်ဝယ်ရတဲ့အခြေအနေဖြစ်လာပါတယ်။လက်တလောပေါ်လာတဲ့စပားတွေကဝါဆိုဝါကောင်ရေဖောင်ချိန်မှာရိပ်ရတာဖြစ်ပေမဲ့မိုးများခဲ့တဲ့အခြေအနေတွေကြောင့်စပားပင်တွေရေထဲလဲကုန်ပြီးအလေလွတ်အဆုံးရှုံးနေဖြစ်ခဲ့ရပါတယ်။ဒါကြောင့်တရေကပြန်မြတင်း80လောက်ရခဲ့တဲ့လဲတွေမှာအလေလွတ်နေကြောင့်တင်း40လောက်ပဲရရှိနိုင်ခဲ့ပြီးစပားဈေးကျတဲ့အပြင်ရာသီဥတုကြောင့်ပိုပြီးတော့အဆုံးရှုံးနေဖြစ်ကြပါတယ်။ဝါဆိုစပားတရေကအတွက်မျိုးစပား၊ဒီဇယ်၊ဓာတ်မြေဩဇာ၊ပေါင်းသက်ဈေးပိုးသက်စေရိတ်သိမ်းချွေလေးကစရှိတဲ့ကုန်ကျစရိတ်တွေကကျက်6သိန်းနီးပါးရှိပြီးတော့အခုလိုစပားကြပြီးတော့အထွတ်နှုန်းတွေကျတဲ့အခါမှာတော့တောင်သူတွေအဆုံးရှုံးနေနဲ့ပြန်လည်ရင်ဆိုင်လာရတာပဲဖြစ်ပါရဲ့ရှင်
ရှမ်းပြည်နယ်အရှေ့ပိုင်းတာချီလိမ့်နယ်ကျိုင်းတုံမြို့နယ်တွေမှာမိုးအဆက်မပြတ်ရွာသွန်းလို့ရေကြီးရေရှမ်းမှုတွေဖြစ်ပွားနေပါတယ်။တာချီလိမ့်မှာဆိုရင်တော့ဩဂတ်လ၃ရက်နေ့ညကလေးကနေရေတီရေရေတက်လာကြောင်းဒီကနေ့ဩဂတ်လ၄ရက်နေ့မှာတော့မဲဆိုင်ချောင်းတရှောင်းနဲ့အနေမှာရက်ကွက်တည်တဲ့မှာရေတီကြီးနေတယ်လို့တာချီလိမ့်ဦးလာမိုးလူမှုကွန်ရီအတင်းတာဝန်ရှိသူကဒီ VV ကိုပြောပါရယ်မဲခေါင်ရက်ကွက်မှာအစိုးရဆုံးဖြစ်ပြီးတော့ရေကခါလက်အထိရောက်နေလို့ချက်ပြုတ်စားတောက်ရခက်ခဲတဲ့သူတွေနဲ့ပိမိတဲ့သူတွေကိုထမင်းတုတ်တထောင်ဝင်းငှခဲ့တယ်လို့လူမှုကွန်ရီအသင်းကပြောပါရယ်တာချီလိမ့်မှာအခုဩဂတ်လ၃ရက်နေ့၄ရက်နေ့တွေမှာလည်းရေကြီးမှုတွေဖြစ်ခဲ့တာကြောင့်ဒီတစ်ခေါက်ဆိုရင်တော့နှစ်ကြိမ်ရှိသွားပြီဖြစ်ပါရယ်ကျိုင်းတုံမြို့မှာလည်းမိုးအဆက်မပြတ်
ေတာခန့်တွေကပြောပါရယ်ချမ်းပြည်တောင်ပိုင်းလင်းခေမှာလည်းဒီကနေ့မနက်မှာနမ်တိန်ချောင်းရေရှမ်းကြပြီးဇေဒန်ရက်ွက်မှာရှိတဲ့ချောင်းကူးတန်တရာနဲ့မြို့မအရှိရက်ွက်ကန္နာလန်တလျှောက်မှာရေကြီးနေပြီးလူနေအိမ်ခြေရက်ွက်တွေတော့မဝင်သေးဘူးလို့သိရှိရပါတယ်ရှင်ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ